အစ္စလမ်ဘာသာဝင်မျိုးသမီးရဲဘော်မမိုင်းမဖြစ်ပါတယ်။ကျွန်တော်လက်ရှိတာဝန်ထမ်းဆောင်နေတာကတော့တောင်ပိုင်းတိုင်း UR3 UR စစ်ကြောင်းမှာဖြစ်ပါတယ်။အခုလက်ရှိပါဝင်နေတဲ့တိုက်ပွဲကတော့ကော့ဂရိတ်မြို့သိမ်းတိုက်ပွဲရှီတန်းတနင်္လာမှာဖြစ်ပါတယ်။ကရင်ပြည်နယ်ရှီတန်းစစ်မြေနယ်ပြည်မှာစစ်အာဏာရှင်တော်လှန်ရေးအတွက်လက်နက်ကိုင်တိုက်ပွဲဝင်နေတဲ့အစ္စလမ်ဘာသာဝင်အမျိုးသမီးရဲဘော်မမိုင်းကသူတာဝန်ထမ်းဆောင်နေတဲ့အခြေအနေနဲ့ပတ်သက်ပြီးပြောပြသွားတာပါ။ရဲဘော်မမိုင်းကလက်ရှိမှာတော့ကော့ဂရိတ်မြို့သိမ်းတိုက်ပွဲဆင်နွှဲနေပြီးရှစ်တန်းစစ်မြေနယ်ပြင်မှာအမျိုးသားတွေနဲ့တန်းတူတောင်းထမ်းဆောင်နေပါတယ်။စစ်ကောင်စီအာဏာမသိခင်ကတော့ရဲဘော်မမိုင်းကအောင်မြင်တဲ့စီးပွားလုပ်ငန်းရှင်အမျိုးသမီးတဦးအဖြစ်ဘဝကိုဖျက်ဆီးခဲ့သူပါ။စစ်ကောင်စီအာဏာသိမ်းပြီးနောက်မှာတော့ရဲဘော်မမိုင်းအနေနဲ့ခက်ခဲကြမ်းတမ်းတဲ့ဘဝအချို့အကွေတွေကိုကြုံတွေ့ခဲ့ရပါတယ်။စစ်ကောင်စီအာဏာမသိခင်အရင်ဆုံးကတော့စီဝါရေးလုပ်ငန်းရှင်ဖြစ်နေပဲအေးစစ်စာဘဝကိုဖျက်ဆီးခဲ့ပါတယ်။အာဏာသိမ်းပြီးနောက်ကျွန်တော်တို့တွေငြင်းချစွာဆန္ဒပြခဲ့ကြတယ်။ဒါပေမဲ့သူတို့ကအထုတစ်ချောင်းတော့မပါတဲ့ဆန္ဒပြပြည်သူတွေကိုအကြမ်းဖက်နေနေပြီးတနက်နဲ့ရက်စက်စာပြစ်တက်ခဲ့ကြတယ်။28ရက်2လပိုင်း2021နေ့မှာကျွန်တော်တငယ်ချင်းအပါအဝင်ကျွန်တော်ဘေးမှာကြာဆုံးခဲ့ရတဲ့သူတွေကိုမြင်ပြီးလက်နက်ကင်တော်လိုက်မယ်လို့ကျွန်တော်ဆုံးဖြတ်ခဲ့တာပါ။2021 3လပိုင်းမှာကျွန်တော်နေတဲ့အိမ်ကိုဝင်ရောက်ဖမ်းဆီးလို့ဖမ်းကိုထွက်ပြေးသိမ်းရှောင်ခဲ့ကြတယ်။၄လပိုင်း17ရက်နေ့မှာလက်နက်ကင်ဖွဲ့စည်းတစ်ခုနဲ့ချိတ်ဆက်ပြီးရတုစစ်တင်နှန်းကိုကျွန်တော်တက်ရောက်ခဲ့ကြတယ်။အဲ့တင်နှန်းဆင်းပြီးတော့ကျွန်တော်5လပိုင်းမှာရန်ကုန်ကိုပြန်ပြီးတော့ကျွန်တော်တို့ UG ပြန်လောက်ခဲ့ကြတယ်။အဲ့ချိန်မှာဖမ်းဆီးတွေကျက်လာတော့မြောက်ရီကအကိုတယောက်နဲ့ချိတ်မိပြီးတော့9လပိုင်း15ရက်နေ့မှာ KND ကိုတရင်ငါတခွနဲ့မှာကျွန်တော်တိုက်ခိုက်ရေးတင်တန်းတက်ရောက်ခဲ့ကြတယ်။ရဲဘော်မမိုင်းအနေနဲ့ရန်ကုန်မြို့ကစစ်အာဏာရှင်တော်လှန်ရေးမြေအောက်လှုပ်ရှားမှုတွေမှာလည်းပါဝင်လှုပ်ရှားခဲ့ပါတယ်။ရန်ကုန်မြို့မှာစစ်ကောင်စီကတော်လှန်ရေးရဲဘော်တွေကိုတပ်ဖြတ်ဖမ်းဆီးတာတွေများလာတဲ့အခါမှာတော့ရဲဘော်မမိုင်းတယောက်ကရင်ပြည်နယ်ကတိုင်းဒါလက်နက်ကိုင်အဖွဲ့တွေနဲ့လာရောက်ပူးပေါင်းခဲ့ပါတယ်။အစ္စလမ်ဘာသာဝင်အမျိုးသမီးဖြစ်တဲ့အတွက်တော်ထဲရောက်ခါစမှာတော့အခက်အခဲပေါင်းစုံနဲ့ကြုံခဲ့ရပါတယ်လို့ရဲဘော်မမိုင်းကသူ့ရဲ့ဖြတ်သန်းမှုတွေကိုပြန်ပြောင်းပြောလာပါတယ်။အစ္စလမ်ဘာသာဝင်ဖြစ်တဲ့အတွက်တော်ထဲရောက်ခါစမှာနေရာတစ်ဖြစ်တာရဲ့ဘာသာကြားအများစုရှိတဲ့နေရာဆိုတော့အစာပိုင်းမှာအစားအသောက်အခက်အခဲဖြစ်ခဲ့ရတယ်။နောက်ပိုင်းမှာရဲဘော်တွေရဲ့ကိစ္စကူညီပေးမှမှုကြောင့်အစားအသောက်ဆင်ပြေလာတယ်။သူတို့အတိုင်းချက်တဲ့နေဆိုရင်ဆဖို့တောင်းဝင်ကြတဲ့ရဲဘော်တွေကကျွန်တော်တို့အကျဲဥကျော်လုပ်ပြီးတာတို့လက်ဖက်တုပ်ပြီးတာတို့အဲ့လိုမျိုးလေးစီစဉ်ပြီးတဲ့အတွက်အစာပေါက်ကအဆင်ပြေလာခဲ့တယ်။ဝေးပြူဖို့လည်းနေရာထိုင်ခင်းရအစာရဲဘော်တွေကကူညီပေးတဲ့အတွက်အဆင်ပြေချောမေးစွာနဲ့အေးစေစွာဝေးပြူခွင့်ရခဲ့တယ်ရဲဘော်တွေရဲ့အကူအညီနဲ့ပေါ့။အခုတော့စစ်ပွဲအတွေ့အကြုံတွေများလာပြီးဖြစ်တဲ့ရဲဘော်မမိုင်းကသူ့ကြုံတွေ့ခဲ့ရတဲ့တိုက်ပွဲတွေအသက်အန္တရာယ်နဲ့နှိမ့်ဆက်ခဲ့တဲ့တိုက်ပွဲတွေအကြောင်းကိုအခုလိုပြောပြလာပြန်ပါတယ်။ရှည်တန်းတိုက်ပွဲမှာမှတ်မှတ်ရရအသက်ပြီးနဲ့ကြုံခဲ့ရတဲ့တိုက်ပွဲကတော့2022 3လပိုင်းကျွန်တော်တို့ကြောင်ဝိုင်းစခန်းကိုရန်သူတွေလာဝိုင်းခံရပြီးတော့တော်ထဲမှာကျွန်တော်တို့တွေ၄ရက်ပြိမိနေခဲ့တယ်။အဲ့ချိန်မှာအရင်တုန်းကဆန္ဒပြတော်ကဘိုက်ကိုတနက်တင်နဲ့ရိုက်ခန့်ထားတဲ့တန်ရရဲ့မထော်တလေးပွဲမှာထိမိထားတဲ့တန်ရရဲ့ကအချက်မှာပေါ့နော်သွေးပြန်ဆိုင်လာပြီးတော့သွေးပါအန်းလာတယ်အတက်ဘေးနဲ့ပါရင်ဆိုင်နေရတယ်။အဲ့ချိန်မှာပူပေါင်းဖွဲတွေကလာရောက်ကဲထုတ်ပြီးတော့ကျွန်တော်တို့ထိုင်းဘက်ကန်တနီယာဆေးရုံကိုအချိန်မီပို့ပေးခဲ့နိုင်တဲ့အတွက်ကျွန်တော်အတက်ဘေးကလွတ်မြောက်ခဲ့တယ်။ကျွန်တော်ဒီပိတ်မိနေတဲ့အချိန်မှာကျွန်တော်ဒီတွေ့ရနေတဲ့အချိန်ပေါ့နော်။ကျွန်တော်ကိုကူညီပေးခဲ့ကြတဲ့ရဲဘော်တွေရဲ့လာရောက်ကဲတင်ပေးတဲ့ပူပေါင်းဖွဲတွေရဲ့ဟိုတကယ်ကျေးဇူးတင်တယ်သူတို့ကြောင့်မလို့လဲကျွန်တော်ဒီအတက်ဘေးကလွတ်မြောက်လာတာပေါ့နော်။အစ္စလမ်ပြတ်ကလေးတဲကအမျက်ဆုံးလတစ်ခုဖြစ်တဲ့ရမဇန်ဥပုလ္လာကိုရဲဘော်မမိုင်းကတော်ထဲမှာဖျက်ဆီးခဲ့ရတာ၄နှစ်ရှိပါပြီ။ဒီနှစ်အပအဝင်ဆိုရင်တော်ထဲမှာရမဇန်လကိုဖျက်ဆီးတာ၄နှစ်ရှိပါပြီနော်။ကျွန်တော်2021ရမဇန်လမှာတော့ကျွန်တော်ဥပုပ်ရခဲ့တယ်ပေါ့နော်။ဘာလို့လဲဆိုတော့အဲ့ချိန်ကကျွန်တော်ကောင်းကောင်းမွန်မွန်ကျန်းကျန်းမာမာနဲ့ရှိနေတဲ့အတွက်ဥပုပ်ကိုအေးအေးဆေးဆေးကျွန်တော်စောင့်နိုင်ခဲ့တယ်ပေါ့။2022အစာပိုင်းမှာကျွန်တော်တန်ရာဆရတယ်ပေါ့နော်အဲ့ဒါပြီးတော့ကျွန်တော်တခါ2022 3လပိုင်းမှာပဲပေါ့နော်ကျွန်တော်ဆေးရုံတက်လိုက်ရတယ်ပေါ့နော်ဒီအသက်ဘေးနဲ့ရင်ဆိုင်ရလို့အဲ့ဒါပြီးတော့ကျွန်တော်ဆေးရုံကပြန်ဆင်းလာတဲ့အချိန်မှာ
ရမဇန်လရောက်တယ်ပေါ့အဲ့ချိန်မှာကျွန်တော်ဥက္ကဋ္ဌဖို့အဆင်မပြေတော့ဘူးဘာလို့ဆိုတော့တန်ရာရှိန်နဲ့ဆေးတောင့်နေရတာရယ်ပေါ့နော်အဲ့ဒါပြီးတော့ဒီကျွန်တော်2022နှစ်ကုန်ပိုင်းမှာပေါ့နော်တခါကျွန်တော်တန်ရာထပ်ပြီးတော့ထိထားတာရှိတယ်ပေါ့နော်အဲ့ကြောင့်မို့ကျွန်တော်2023တလာပိုင်းမှာကျွန်တော်ဆေးရုံပြန်တက်ရတယ်ပေါ့ဆေးရုံကဆင်းလာတဲ့အတွက်2023မှာလည်းကျွန်တော်ဥပုပ်လောက်မရခဲ့ဘူးပေါ့နော်အခုဒီနှစ်2024မှာတော့ကျွန်တော်ခုဆေးရတော့ဆွဲပြီးတောင်းနေရတယ်အဓိကကတော့ဘာလို့လဲဆိုတော့ဘိုက်မှာတန်ရာရှိရအတွက်ဒါပေမဲ့ခုကျွန်တော်ဈားထဲမှာရှားရင်ရသလိုဥပုပ်ကိုတရက်ချားလေးပေါ့နော်အဲ့လိုမျိုးလေးတော့စောင့်ပြစ်တယ်ပေါ့ရက်ဆက်တော့ကျွန်တော်စောင့်လို့မရဘူးဘာလို့ဆိုဆေးရလည်းဖြတ်ထားလို့မရတဲ့အတွက်ရဲဘော်မမိုင်းကတော်လင်ရင်နဲ့ပတ်သက်ပြီးသူ့ရဲ့ခံယူချက်ယုံကြည်ချက်တွေကိုလည်းအခုလိုပြောလာပြန်ပါတယ်တော်လင်ရေးဆိုတာတနက်ကင်ပြီးတိုက်ပွဲဝင်မှတော်လန်နေတာမဟုတ်ပါဘူး။နိုင်ယာဝင်ကိုထမ်းရင်ဓမ္မနဲ့အတ္တမကိုခွဲခြားသိမြင်နိုင်ရင်တော်လန်နေပါပြီ။အခုချိန်ထိတောင်းခံပြီးသောရဲဘော်များကိုလေးစားရပါတယ်။ခန္ဓာကိုယ်အစိပ်ပိုင်းပြည့်စုံထားသောရဲဘော်များကိုဝန်းညွတ်လေးပြုပါတယ်။အသက်ပေးသွားသောရဲဘော်များကိုအလင်းနှီးပြုပါတယ်။ကျွန်တော်တို့နောက်မှာအခုချိန်ထိမမမမရည်တည်ပြီးသောပြည်သူများကိုလေးစားစွာကျေးဇူးတင်ပါတယ်မကြတော့ပါဘူးကျွန်တော်တို့ရဲ့အိမ်ပြန်ချိန်တွေလည်းနီးလာပြီမို့အရင်ကားထပ်ပူပြီးနိုင်ယာဝင်ကိုထမ်းရင်ပါဝင်ကူညီပေးကြပါလို့တောင်းဆိုပါတယ်